มองเห็นสรว่ากูเนี่ยแหละอดุดุสักการีตื้อยไล่ละแกเนี่ยมินทากองตะเล็บบาดิกลีลีซะพี่တော့อะดุโลမျိုးโหบ่เนาะลုံๆชုံๆเนี่ยขอทวาคันอะดิสรว่าหาลีจ้าတော့เลยสิทธิ์ไม่ช้านาวะอูเนาะอะรออ๋อดากูเนี่ยอดุดุด้วยลุลุเตสรว่าอนุปัญญายีกูมองนมอามิตาภะฤยะสิทธิ์บ่เนาะอะรอตรุมิภะฤยะตรุสุยมิตาจินนี่ล่ะสรว่า ဖြစ်တော့ကလည်းယင်ကျိုးယင်ကျိုးကမလောက်ဖြစ်ကြပါပဲအခုလွတ်လာပြီဆိုရင်လည်းသူ့မိသားစုဟာတော်တော်ပျော်ကြပါပါဘယ်ကိုအောင်ယင်ဆိုတာလဲသူ့သားအတွက်တော်တော်ကြီးကိုပျော်နေပါပါအဲ့တော့ဥဇော်ဝင်နိုင်တို့အနုပညာသမားတွေကလည်းဝန်အောင်ယင်လေးအဲ့ဒီလိုလွတ်လွတ်ကင်ကင်လေးဖြစ်လာတဲ့အတွက်အများကြီးကိုစိတ်ချမ်းသာပါတယ်ဝမ်းလဲဝမ်းသာပါတယ်ပြည်တည်းလေးဖြစ်ရပါတယ်ဇာကားတွေလည်းနောက်ထပ်အ
ညီမပြီမလိမ့်လိမ့်မမနေကြပါအဲ့ဒါလေးတော့ကျွန်တော်မြတ်တာရက်ခံအချင်ပါလေ။ဘာကြောင့်လို့ဆိုတော့ညီမပြီကတော်တော်ကိုလိမ့်မာမပဲတသက်သာသာရှိပါတယ်။ခုတ်ရတခြားရှာရတခြားဂရောင်းတကြိုက်တခြားဖင်တခြားတွေအများကြီးဖြစ်နေတဲ့နေရာတွေရှိနေသည့်အတွက်ကိုယ့်လုပ်ကလေးလို့ကိုယူယူသာသာကြိုးကြိုးသာသာလေးနဲ့လှုပ်လှုပ်ကြပါလိမ့်မာကြပါလို့ပဲပြောချင်ပါတယ်။ဒီတော့များလဲသူကဒီတင်ကြတယ်ပေါ့เนาะဒီစကားကြီးပြောကြတယ်ဆိုတော့ဒါဟိုတော့နိုင်နေရောဟုတ်ဟာအာဘိစကားပြောကြတယ်ဟာလားအာဘိစကားတွေရေးတင်ကြတယ်ဆိုတော့အမ်တန်မင်္ဂလာရှိတယ်စက်တိရှိတာပေါ့ဗျာဒါတော်တော့ကိုပို့ပြီးတော့ကိုစိတ်ချမ်းသာတဲ့စကားကိုကြားရတာပါပဲဘာလို့ဆိုတော့ဒီခေတ်ကဆဲတဲ့ခေတ်လို့ဖြစ်နေเนาะခဏခဏဟိုနားဆဲလိုက်ဒီနားဆဲလိုက်အားလုံးကဆဲနေကြတဲ့ခေတ်ကြီးမှာအဲ့လိုလေးเนาะမြတ်တာစကားတွေပြောပြီးတယ်ဝန္တာပီတိစကားတွေရေးပေးကြတယ်ဟုတ်လားအားလုံးအပိစကားတွေပြောပေးတယ်ဆိုတာမင်္ဂလာရှိတာပေါ့အဲ့တော့မင်္ဂလာရှိတဲ့အတိုင်းပြည်မှာမင်္ဂလာရှိတဲ့လူတွေနေထိုင်ပြီးတော့မင်္ဂလာရှိတယ်ဆိုတာအမတန်ကောင်းတာပေါ့နော်ကောင်းပါလေတစ်ယောက်တစ်ယောက်ဝိုင်းစပုစရည်ပြည့်ကိုတနေ့ရော့တာတော့ပြောတာလို့ပြောတာရှိတယ်ပေါ့နော်ဟုတ်ပြန်လာပြီဆိုတော့အေးစပုစရည်တွေ့အဲ့တော့ဥဆုံးဝင်နိုင်တော့ပါအောင်ဆိုတော့မင်းသားတစ်ယောက်အမှုပညာဆွမ်းအားကောင်းတဲ့မင်းသားတစ်ယောက်ပြန်ရောက်လာသည့်အတွက်အတို့အတွက်တော့အလုပ်ကလေးတွေတော့ပြန်အဆင်ပြေနိုင်ကောင်းရဲ့ဆိုတဲ့ပီတီလေးနဲ့တော့ပြောရတာပေါ့နော်အဲ့လိုလေးတော့နည်းနည်းလေးတွေးပြီးတော့ပြောကြည့်ရတာပေါ့နော်ဟုတ်အဲ့ဒါပါပဲခုနပြောသလိုပေါ့နော်တော်တော်များများဒီခေတ်ကြီးမှာဘယ်နေရာပဲကြည်ကြည်ဆဲနေကြတဲ့ခေတ်ကြီးတွေမှာခုမိုးအောင်ရင်လေးလွတ်လာတော့သူ့ကိုအပိစကားတွေပီတီစကားတွေပြောပြတဲ့အတွက်အမတန်ကိုမင်္ဂလာရှိပါတယ်ခုနကလည်းဥစုံဝန်နဲ့ပြောပြပါပြီနော်အဲ့တော့လေကျေးဇူးတင်ပါတယ်လို့အဲ့လိုလေးပဲဆက်ပြီးအားပေးကြပါလို့